မင်္ဂလာပါဒီနေ့ညမြန်မာလုံဆိုင်ရာအသင်းတော်ပေါင်းစုံစုတောင်းရေးရာကော်မတီကနေပြီးတော့မှဦးဆောင်ကျင်းပတဲ့ညဝတ်ပြုကိုကွယ်ချင်းကိုအစားပြုကြရအောင်ရှေးဥစွာပနာမစံချက်တစ်ပိုက်ကိုဖတ်ပါမယ်ကလတဲ့ဩဝါဒစာအခန်းကြီး3အငယ်7အထက်ဆိုခဲ့ပြီးသည့်အတိုင်းသင်တို့သည်ခရစ်တော်နှင့်အတူထမြောက်ကြသည်မှန်လျှင်ဖျားသခင်၏လက်ရတော်ဘက်မှခရစ်တော်သည်ထိုင်နေတော်မူရာအရ၌ရှိသောအထက်အရာတို့ကိုရှာကြလော့အဖွင့်ဆွတောင်းကြပါစို့အဖွင့်ဆွတောင်းခြင်းကိုဦးဆောင်မဲ့သူကတော့စောဂျောရှုဝါဆန်နဲ့ဖြစ်ပါတယ်ပေဖေကောင်းကြီးတောင်းခံကြပါစို့ကောင်းကင်ဘုံရရှိတော်မူသောဖကိုရောကိုယေရှုတင်ပါတယ်ဒီနေ့ကဗတ်သခင်ပြစင်ပေးတဲ့အချိန်တိုင်းမှာကျွန်တော်တို့ဒီကဗတ်သခင်ရှိတော်ကိုတွန်းဝင်လဲဒီနေ့ညာပြလို့မရှိမှာခရစ်တော်ခင်ကျွန်တော်တို့ကောင်းချီးပေးပါဝိညာဉ်ခွားကိုပေးပါဝိညာဉ်တဘောကိုပေးပါကိုရောကျွန်တော်တို့ဒီယနေ့ညစဉ်ကိုအစပြုတဲ့အခါမှာတချင်တော်ဝိညာဉ်တော်ဖခင်ပို့ဆောင်ခြင်းချက်အစီစဉ်အစမအလဲဆုံးနိုင်အောင်အောင်မြင်စေပါမိအကြောင်းဆုတောင်းပါတယ်ကိုရောစဉ်ကိုပါဝင်တဲ့အခါမှာအသုံးပြုမဲ့စကရိယာများဖုန်းနဲ့အင်တာနက်လိုင်းများကိုလည်းကောင်းချီးပေးမိအကြောင်းဆုတောင်းပါတယ်ကိုရောစဉ်ကိုလည်းပါဝင်ပြီးတော့မှဦးဆောင်ကြမဲ့ဆင်မချင်းတို့ကသားများအားလုံးကိုလည်းဘတ်ကင်ကောင်းချီးပေးမိအကြောင်းဆုတောင်းပါတယ်ကိုရောကျွန်တော်ဒီဒီနေ့နေ့တော်နှုတ်ကပတ်တော်ကုန်းချင်းမတများကိုကြားနာခင်တဲ့အခါမှာအပေါ်ရန်အဖြစ်ကြားနာခြင်းအဖြစ်မဟုတ်ပဲနဲ့တကယ်ပဲဘောတတမှာလိုက်လျှောက်ပြီးတော့မှသရှင်နေစီဘိုးလုံးကဝိညာဉ်တော်ပြမစားပါမိအကြောင်းဆွတ်တော်မာတဲ့ကိုတော့ကျွန်တော်ဒီနေ့ချင်းမမဲ့တာနာအလုံးဝင်လဲကောင်းချီးပေးပါနှုတ်ကပတ်တော်ဝင်ကမဲ့ဆင်မကြီးရဲ့အတတော်လဲကောင်းချီးပါမိအကြောင်းဆွတ်တော်မာတဲ့ကိုတော့ဖဖသခင်ကျွန်တော်ကိုအစင်အမြဲပို့ဆောင်တဲ့ကျေးဇူးတင်ပါတယ်ကျွန်တော်ဓမ္မမိတ်ဆွေများအားလုံးကိုလည်းကောင်းချီးပေးပါဒီနေ့ကျွန်တော်အစီအစဉ်ကိုပါဝင်ခြင်းအရာမှာလဲဝိညာဉ်တပေါ်ဝိညာဉ်ပကတိစိတ်တိုးပွားလဲတကယ်ပဲဝိညာဉ်အလင်းကိုနေစေနိုင်ပါမိအကြောင်းဆုတောင်းလဲကျွန်တော်တို့ရဲ့အစီအစဉ်ကိုစက္ကန့်အနှံနဲ့ခါမှာအသက်ရှင်ကမြတ်တော်မူသောကိရိယာရှိသခင်ရှိခရပေနာမူပြီးဆက်စက္ကန့်အနှံမိုက်ပြသခင်အာမင်ဆက်လက်ပြီးတော့မှချီးမွမ်းခြင်းအပြင်ဘုရားသခင်ကိုကိုးကွယ်ကြရအောင်ချီးမွမ်းကိုးကွယ်ခြင်းကိုဦးဆောင်မဲ့သူကတော့ဆန်နစ်ညီအကိုများဖြစ်ပါတယ်။ကျမတို့အရောက်စီတိုင်းကလည်းပဲရှိတဲ့နေရာမှာဆန်နစ်ညီအကိုများနဲ့အတူတကွအသက်ရှင်တော်မူသောဘုရားသခင်ကိုချီးမွမ်းကိုးကွယ်ကြရအောင်။အားလုံးပဲမင်္ဂလာပါ။ဖစ်တော်နာမနဲ့အားလုံးကိုကျေးဇူးပါတယ်။အခုချိန်မှာကျွန်တော်ဖစ်ဆန်ဝါရှစ်ချီးမွမ်းခြင်းပြပွဲပွဲရန်အတွက်အားလုံးကိုဖိတ်ခေါ်လိုပါတယ်။အရင်ဆုံးချီးမွမ်းမဲ့ခြင်းရဲ့ကောင်းစဉ်ကတော့ကောလသင်ချက်ကွန်ဖြစ်ပါတယ်။ဒီချင်းလေးကကျွန်တော်ကိုဘာခွားပေးလဲဆိုတော့တင်တို့ဒီတဲ့မိတ်ဆွေတို့ဟာငါသခင်ရှု၌ဆက်ပြီးတော့ဖြစ်တယ်ဆိုတော့ကိုတင်ကျွန်တော်တိပြီဖြစ်တဲ့ဒီချင်းလေးကိုချီးမွမ်းပြီးတော့မှတကယ်ပဲသူတို့ခင်ရဲ့တက်ရှင်ပွင့်ရန်အတွက်အားလုံးကိုဖိတ်ခေါ်လိုပါတယ်ဒီကွာချီးမွမ်းရအောင်ဆက်ရအောင်ကျင့်လေပါသူတို့ခင်ဗျားတို့ယုံကြည်ပါအသက်ရှင်ပါဒီချင်းလေးကိုချီးမွမ်းခြင်းခွာအပြည့်နဲ့ဆက်လက်ပြီးတော့ပါဝင်ပွဲရန်အတွက်အားလုံးကိုဖိတ်ခေါ်လိုပါတယ်အစနဲ့ပြတော့လည်းချီးမွမ်းဖို့အတွက်ဖြစ်ပါတယ
အဖေအချမင်းချင်းလို့ပါပဲဒီနေ့ဖြုံချင်းနိုင်မင်းမဆိုဆွဲလန်းရဲ့ယေရှုတော်ကိုချီးမွမ်းပါတဲ့ဘုသခင်နဲ့ကျင့်လေပါတဲ့ဒီနိုင်ငံရေးနဲ့ဒီအခြေအနေနဲ့ကျွန်တော်ဒီကျမ်းမာရေးဒီရာသီဥတုကျွန်တော်အရေးပေါင်းများစွာကိုကြည့်ရင်တော့ယုံကြည်ဖို့ခဲမှာဖြစ်တယ်ကျေးဇူးတော်ချီးမွမ်းဖို့ခဲမှာဖြစ်တယ်ကျွန်တော်ကိုရော night ခိုးလုံးပြီးတော့မှကျင့်လေဖို့ခဲမှာဖြစ်ပါဒါပေမဲ့အပူပါနေပါဘလို့လဲကျွန်တော်ကိုဒီနေ့ပင်လေလိုင်းလုံးနေဒီဒုက္ခပြဿနာတွေအားလုံးရဲ့အထက်မှာရင်ဝတ်စွာရှိစီမှာကိုရောဖြစ်တယ်ကျွန်တော်တို့နောက်ဆုံးပုဂ္ဂိုလ်ချီးမွမ်းတဲ့အခါမှာရင်ဝတ်စွာခြင်းလေးကိုဒီဒုက္ခချီးမွမ်းရအောင်ဒီနေ့ကျွန်တော်ကိုကိုဖက်ကအရင်ချစ်ပါတယ်သူရဲ့နောက်အောက်မှာကျွန်တော်ကိုဝတ်ထားပြီးတော့မှကျွန်တော်ကိုကာကွယ်တဲ့ဖျားဖြစ်ပါတယ်အလောက်ကနေဖြောက်သွေးချင်းလေးနဲ့ဆိုတော့ချင်းမှန်းပြီးတော့မှဆက်လက်ပြီးတော့မှပါဝင်ပွင့်ရန်အတွက်အသက်ကိုဆက်ကပ်ပွင့်ရန်အတွက်အားလုံးကိုဖိတ်ခေါ်လိုပါတယ်အတော်သူကိနေကြညိုချင်ရှိပါသူကိကြခွန်အားယူပါကျွန်တော်ကိုကောက်ွယ်တဲ့ဖျားဖြစ်တယ်ပင်လည်းလုံးနေဘလိုပဲဖြစ်နေပါစေကိုရောကသာကျွန်တော်တို့ကိုညိုချင်ပြင်တာဖြစ်လဲဆိုတာကိုယုံကြည်ရက်ဆက်လက်ပြီးတော့မှချီးမွမ်းပွင့်ရန်အတွက်အားလုံးကိုဖိတ်ခေါ်လိုပါတယ်ကိုရောနိုင်တာခိုနာစီအလုံးဖျားကောင်းကြည့်ပါစေအလုံးဖျားသွေးတော်ရအသုံးပြုပါစေအာမင်ဆက်လက်ပြီးတော့မှဆုတောင်းခြင်းအပြင်အထံတော်တို့တိုးဝင်ချင်းကတ်ကြပါစို့အထူးဆုတောင်းခြင်းကိုဦးဆောင်မဲ့သူကတော့စောကေပြေစနစ်ဖြစ်ပါတယ်
စတောင်းဆက်ခဲ့ကြပါစို့ကောင်းကင်ဘုရားရှိတော်မူသောဖပါတခင်ကိုရရှင်ဖျားကျွန်တော်တို့ကိုနေ့စဉ်တိုင်းကိုရရှင်ကောင်းချီးပေးတော်မူသောကြောင့်ပြည့်စုံတော်မြတ်ကိုချီးမွမ်းပါတယ်ဒီနေ့နောက်လုံးဆောင်ရွက်စွာရှိတော်လုပ်ငန်းစံတော်တစ်ခုစီတိုင်းကိုလည်းကောင်းမွန်စွာဖြင့်လုပ်ကိုင်ဆောင်ရွက်တော်ဖြင့်ကိုရရှင်ပိဋ္ဌာမကနေကတဲ့ညမှာလည်းကိုရရှင်ပြည့်စုံပေးတော်မူသောအချိန်တိုင်း၌ကိုယ်ထံတွင်ရှိခဲ့ယူစံတော်မိတ်ဟာရပြည့်ရတော်ဖြင့်ကိုလည်းကိုရရှင်ပိဋ္ဌိအတွက်ပြည့်စုံတော်မြတ်ကိုချီးမွမ်းပါတယ်ဖပါရရှင်ရှေးဥစွာကျွန်တော်တို့အာနိချိတ်ပြမြကိုကိုတို့ထံသို့ဝှေ့ချတမ်းမှပါတယ်ကိုတို့ရှင်မောင်း၌တိမိရတော်လကောင်မတိမိရတော်လကောင်ဇာယိရသာဖြစ်ကိုရှင်မောင်း၌မိုင်းစေခဲ့တဲ့မြတ်တော်မထီမဲ့မြူးစေခဲ့တဲ့မြတ်တော်အပြစ်အာနိရှင်မြတ်ကိုကိုတို့ထံသို့ဝှေ့ချတမ်းမှတရားမှာကိုတို့ရှင်ဖျားသည်တတော်တခင်ရှိခရစ်ဤနာမတော်အားဖြင့်အသွေးတော်တန်ချက်တော်အားဖြင့်ကျွန်တို့တို့အပြစ်မှလွတ်မြောက်စေရတော်ဖြင့်ကိုတို့ရှင်ဖျားပေးနာတော်မူသည့်ဤသူကိုရှင်ရှင်မောင်း၌ကျွန်တို့သည်တတ်ရှင်းစွာဖြင့်ဝုပြေကူရတော်ဖြင့်ကိုလည်းရရှိစီရပါမိအကြောင်းဆောက်ဆက်ကအနံပါတယ်။ဘာပြားရှင်ဒီကလေးညမြမနိုင်ငံတော်ပေါင်းစုံစစ်ဆေးကော်မတီညစဉ်စုပေါင်းစောင်းရင်းစဉ်ကိုကိုရှင်ဖျားဒီကောင်းချီးပင်းနာတမှု၍ဒီကလေးညမှာကိုနော်ချင်းမချင်းအားဖြစ်တော်ကောင်းစောင်းချင်းအားဖြစ်တော်ကောင်းတို့ကပဲတမန်ချင်းသာကိုဖေးချင်းအားဖြစ်တော်ကောင်းတရားဒီနာမြတ်ကိုဝင်းကဟောကြားချင်းအားဖြစ်တော်ကောင်းအတူတူဥဆောင်ကြမိတူတာဒမြောက်စံကိုလည်းကိုရရှင်ဖျားဒီကောင်းချီးပင်းနာတမှု၍ကိုရှင်ပြတော်မူသောဝိညာဉ်တော်အားဖြင့်ဆက်လက်ပြီးတော့မှအစဉ်စဉ်ဆက်လက်ဆုံးကိုလည်းကောင်းမွန်စွာဖြင့်ဥပ္ပယကိုရတဲ့ဖွင့်ကိုလည်းပြန်တော်မူလျက်အတူတကွတဝေရှင်ခဲ့၍မိတ္တဟာယပြုလက်ရှိသောတာသမီးရစနေကိုလည်းကိုတော်ရှင်ဖျားသည်ကောင်းချီးပြန်တော်မူ၍ခိန်တော်နှုတ်ကပတ်တော်မျက်နှာနဲ့တသားမှာဒီဆောက်ဆရာခွင့်ရစရာဖြစ်စရာပါမိအကြောင်းနဲ့ဆက်ဆက်အနံပါလေမြန်မာနိုင်ငံသူနှပေါင်းစုံစနိုက်ကွင်တူတွင်စက်ကဦးဆောင်လက်ရှိရကုန်သောဆရာကြီးစမချင်းမြန်ကွဦးတော်ဆောင်သာသမီးရစနေအယူဆမှငေးစနာကိုတော်ရှင်ဖျားသည်ကောင်းချီးပြန်တော်မူ၍ကိုရှင်ပြတော်ခန္ဓာကျမရှင်စိတ်ရှင်နိုင်ခြင်းနဲ့ဝိညာဉ်ခွန်အားဖြင့်လည်းဆက်လက်ပြီးတော့မှကိုရိုချေစိတ်ခိုင်းဆောင်မှုတို့တာလောင်ငတိတိဘောနဲ့လည်းကောင်းမွန်စွာဖြင့်လုတ်ကိုင်းဆောက်ရတော်ခွင့်ကိုလည်းကိုရိုရှင်ဖျားပေးနာတမှု၍ဆက်လက်ပြီးတော့မှကိုရိုရှင်ဖျားသူပါရှိပြုလျာမှလည်းအောင်မြတော်ခွင့်ကိုလည်းပေးနာတမှုပါဆက်လက်ပြီးတော့မှကိုရိုရှင်မြတ်အတုံးပြည့်၍ကိုရိုရှင်ပေးနာတမှုတို့ကျေဝါတော်ကောင်းချီးမင်္ဂလာနဲ့ပြုစေရပါမည်အကြောင်းလည်းဆက်ဆက်ကအနံပါလေဖပါရှင်အညမာနိုင်ငံတော်ကြီးကိုကိုရှင်ပြလောက်တလအနံပါတဲ့အညမာနိုင်ငံမှာတွေ့ကြုံရတော့မကောင်းမှုတင်တော့အရာများစာရဆုဝဉ္ဉေဆုနဲ့ဆုတဲ့ပေါ်ရတကူမြတ်ခုစဉ်တိုင်းကိုလည်းတတော်တကင်းရှိခွေအားဖြင့်ဖေရှားပါတဲ့တကင်းရှိခွေနမတော်အားဖြင့်တွေ့ကြုံရတော့တို့ရဲ့ချက်နာနေခက်ခဲတွေအာနေရှင်ရသွန်ချင်းရတကူစီတိုင်းမှာလည်းတတော်တကင်းရှိခွေအားဖြင့်လွတ်မြောက်ချမ်းသာတသက်စီရတော့ခွင့်ကိုလည်းပေးနာတော်မူပါဖပါရရှိအညမာနိုင်ငံမှာတည်ကြုံနေရသောစီပွားရေးပညာရေးအေးဒီဒီရဲ့အစမြင်မှုအတိုက်ခိုက်တွေရှိစီရမှာကိုရရှင်ဖျားလတနာအနာပါတဲ့ကိုရရှင်ဖျားကွဲကပါဆောင်းမပါပို့ဆောင်ပေးပါကျွန်တို့လောကမှာအသက်ရှင်တဲ့အခါမှာခက်ခဲတွေတွေ့ကြုံတဲ့အခါမှာပြဿနာများရင်ဆိုင်နေရတဲ့အရာမှာကိုရရှင်ဖျားလတနာအနာပါတဲ့ကိုရရှင်ဖျားညမာပြည်သူညာပြည်သားများနဲ့အတူပါရှိ၍ကိုရရှင်ဖျားဆောင်းမကွဲကပေးနာတမှုပါကိုရရှင်ဖျားထူမရွေးပို့ဆောင်ရေးကောင်းချီးပေးနာတမှုပါနိုင်ငံပြည်ပခများကြတပ်မများစွာဖြစ်ပွားလေရှိသည့်ယာမကိုရရှင်ပြလတ်နာအနံပါတဲ့ထပိတိလျှောင်နေရတဲ့ပြည်သူများကိုရရှင်ပြကွဲကစောင့်မပင်နာတမှုပါတိုက်ပွဲဖြစ်ပွားလေရှိတဲ့ယာမထပိတိလျှောင်နေရတဲ့ပြည်သူများကိုရရှင်ပြလတ်နာအနံရဲ့ဒီကြဆဆက်ကပ်ပါတဲ့ကွဲကစောင့်မပေးပါပြည်သူဆိုရှင်တော်အသက်အုံးအေးစီစဉ်နေတကွကိုရရှင်ပြတိမဲ့၍မသားတော်မူသည့်ဤသူပြန်လည်ပြီးတော့မှလည်းဖြစ်စီကောင်းချီးပင်နာတမှုရဲ့အဖပြန်ရှင်လတ်နာအနံပါတဲ့ဖထပိတိလျှောင်နေရမှာတဘွားပြအနေနဲ့ကြုံနေရတဲ့ခက်ခဲများခန္ဓာရှင်ဝိညာဉ်အနာရောဂါမှာကိုရရှင်ပြတတဆရာတော်ခွဲ့နေနေချင်တာချင်းနဲ့ပြနာတော်မူပါမကောင်းမွန်တဲ့တော့ယန္တုဆိုးအနေဆိုးတစ်ခုစဉ်တိုင်းကိုရရှင်ပြဖဲ့ရှင်းပြနာတော်မူပါပြည်သူများအလိုရှိသောကောင်းဆောင်ကောင်းများအုပ်စုနိုင်ဖို့လုံငါလဲဆောင်းမပေးပါမတရားသည့်ဖြင့်အုပ်စုလည်းရှိသောကောင်းဆောင်များကိုလည်းကိုရရှင်ပြလက်တော်နဲ့အနံပါလေဖကိုရရှင်ပြနောင်လာတရားနဲ့ပို့ဆောင်ပေးပါကိုရှင်ဖျားစီရင်ရှင်းတာဖြစ်တော်မူပါကျွန်တို့ရဲ့ခွန်အားများဖြင့်တနင်္ဂနွေလည်းပဲကုသရှင်တိုင်းလုံးစုံတနင်္ဂနွေတို့ကြောင့်ပြည်ညမာနိုင်ငံလွတ်လပ်ရရှိစေနိုင်ဖို့လို့ငါကြိုးစားစေကူညီပံ့ပိုးပေးလည်းရှိတော်ရုံးကန်လည်းရှိတော်လှူဆောင်ပေးလည်းရှိတော်နိုင်ငံသူနိုင်ငံသားများကိုရှင်ဖျားကွဲကဆောင်မပေးနာတော်မူပါညမာပြည်လူညာပြည်သား၌ကိုရရှိကဲရှင်အင်းအင်းမကလေးတရားရိုက်စေနိုင်ဖို့လို့ငါလည်းဆောင်မပေးနာတော်မူပါညမာပြည်လူညာပြည်သားအတိုင်းကိုရရှိရဲ့ကဲရှင်စီရရိုက်စေပြီးတော်မှဆက်လက်ပြီးတော်မှဝဉ္ကြီးဆိုင်ရာကဲရှင်တရားရိုက်စေနိုင်ပါမည်အကြောင်းကိုရှင်ကိုလက်ခံနိုင်ရပါမည်အကြောင်းလည်းဆောင်မပါဖပါကိုရှင်နမတော်အားဖြင့်အိညာမနိုင်ငံမှာမတရားသဖြင့်တွေ့ကြုံနေရတဲ့အရာစီရင်ခြင်းတွေ့ကြုံနေရတဲ့အရာမတရားသဖြင့်တိုက်ခိုက်ခြင်းတွေ့ကြုံနေတဲ့အရာခုစဉ်တိုင်းကိုလည်းကိုလိုရှင်ဖျားအားဖြင့်တရားများသာခြင်းနဲ့အညီပြုစရာပါမိအကြောင်းကိုရှင်ဖျားရဲ့စီရင်ခြင်းသောတနာနာအနံပါတယ်ဖပါတခေ
ညီမပြည့်အတွက်လိုအပ်သည့်ရာခုစီနိုင်ကိုလည်းကုညီဘဘွေလည်းရှိသောတိုင်းနိုင်တိတိမှလည်းကုညီပေးလည်းရှိသောပြည်သူပြည်သားရဲ့ဆန္ဒကိုလည်းကောင်းချီးမနာတမှု၍ဘောရှင်မြတ်သူပါရွှေပြုတ်လျာမှလည်းအစဉ်ပြေအောင်ရတော့ခွက်ကိုလည်းပြနာတမှုပါလိုအပ်သည့်ခုစီနိုင်ကိုလည်းကောရှင်ဖြစ်စီကောင်းချီးမနာတမှု၍ဆက်လက်ပြီးတော့မှလောက်ဆောင်မြတ်ခုနိုင်ကိုရှင်မြတ်တော်တနအနန်း၍နောက်ဆက်တားဆီးလည်းရှိသောဆန်စိုးဝင်းနေစုံနှစုံဘာမဒီကုမြာကိုရှင်မြတ်ဖေရှင်ပြနာတမှုပါပြုတ်လျာမှအစဉ်ပြေအောင်ရတော့ခွက်ကိုလည်းပေးရကိုရှင်ဘုန်းတော်ကိုထင်ရှားစေရတော့ခွက်ပြည်သူများရဲ့စိတ်နှလုံးနဲ့တုတ်ထရတော့ခွက်ကိုလည်းပြနာတမှုပါကျတော့အညမာနိုင်ငံဒေနမကတကာပါလုံးမှာတွေ့ကြုံရတဲ့ဖြန်လာရှိဝေနာတကူရင်ဝေနာမဆာ၍ယောဂတိတိကိန်းဆာယောဂများတကူစီတိုင်းကိုလည်းကိုရောရှင်ဖျားလတ်တနာအနန်း၍အနာယောဂများကိုတက်တာပြောက်ခင်းစီရတော့ခွင့်ပိနာတမှုပါတော်တော်လေးစေဝင်တဲ့အစာဟာကစပြန်လဲပြီးတော့မှအိဆက်နိုင်ဒီခါမှလည်းပြန်လဲကျမတက်တာဆရာတော်ခွင့်ကိုပြီးနောက်တမှုရွေးချစ်ဆက်လို့ဆောင်မြတ်ခုနိုင်ကိုလည်းကောင်းမှုဆောင်ပြီးလုကနေရတော့ခွင့်ပြီးနောက်တမှုပါယာဒီဥဒုအလုံးမေပူပြင်းလာတိအတွက်ကြောင့်မလို့အသက်ကြီးရွေးဦးများအစဉ်မြင်ခြင်းမှုတွေဝိဒနာများခံရသည့်အရာဆင်းရဲဒုက္ခအတွေ့အကြုံဤအရာကိုရောရှင်ဖျားတက်တာချင်းခွင့်ပြီးနောက်တမှုပါယာဒီဥဒုအလုံးမေပူပြင်းလာတိအတွက်ကြောင့်မလို့ကိုရောရှင်ဖျားဆောင်းမပေးပါယာဒီဥဒုကိုလည်းကိုရောရှင်သားလေးပိုင်တော်မူတော့ကြောင့်ကိုရောရှင်ဖျားရဲ့ဆောင်းမခြင်းကိုရှေအတော်တော်ရင်းနဲ့ဖုံးလွှမ်းရတော့အခွင့်နေတဲ့ချနာချင်းကိုလည်းပြင်းထန်တော်မူပါဖဖျားတကင်းဖဖျားတကင်းကျွန်တို့ယုံကြည်သူတားမြစ်ရဲ့တတကိုလည်းကိုလိုရှင်ဖျားလောက်တနာအနံပါလေကျွန်တို့ဒီလောကမှာအသက်ရှင်နေရမှာတန်နိုင်ငယ်တန်နိုင်ငယ်ခိုင်ပြီးရှင်ရန်ပြီးရှင်နေမတရားတစ်ဖြစ်ပြုတ်လို့နေရအများတွေ့ရချင်းတွေစာနေစိုးဝင်းနေစနစမမတကုံးများတွေ့ချင်းချင်းတွေတဘဘေးအများတွေ့ကြုံနေရချင်းတွေကိုရှက်ခြေတော်ရှိကာလတည်းလည်းအလွန်ပင်ကြီးကလေးဖြစ်နေကြမလို့ကျွန်တို့ဒီလောကမှာအသက်ရှင်တဲ့အခါမှာလောကရဲ့ဘုရားဆက်၍အသက်ရှင်လျက်တမန်တည်တည်မဲ့တော့ဝိညာဉ်စင်မိမဲ့တော့မိုက်တော့ကျိုးဒီမြန်ကလည်းဖြစ်စရာပဲနဲ့ကျိုးတို့ဒီတကယ်ပဲဓမ္မတိတိရှိပြီးတော့မှဆက်လက်ပြီးတော့မှကိုရှင်စိတ်ကိုင်းတော်မူတော့တာလုံးကတိတိမှလည်းကောင်းမွန်စွာဖြင့်ထမ်းဆောင်တော်ခွင့်ကိုလည်းပေးနှံတော်မူပါဆက်လက်ပြီးတော့မှကိုရှင်သူဖတ်တွေ့လေကိုရှင်အလိုတော်အကျင့်စုတော်အမြတ်သက်ရှင်နိုင်မှုလို့ကလည်းဆမ္မာတော်မူပါမမီးရဲ့စိတ်လုံးသားအကျံစီရဲ့လှူဆောင်ခြင်းတက်မှတ်ခြင်းအရာထက်ဆက်လက်ပြီးတော့မှကိုရှင်တို့ဒီကိုရှင်အလိုတော်နဲ့အကျံစီတော်နဲ့အသက်ရှင်နိုင်ဖို့လို့ကလည်းကိုရှင်ဖျားလတ္တနာအနံပါတဲ့ကိုရှင်အလိုတော်အကျံစီတော်တွေလည်းကျိုးတဲ့တက်တာအဖြစ်နဲ့ပြည့်စုံနိုင်ဖို့လို့ကကိုရှင်ဖျားတက်ရှင်တော်ဝိနောအမြတ်ဆမ္မာလမ်းပြကောင်းချီးပေးနှံတော်မူပါစန္ဒီဟောရချင်းရဲ့ကဲ့တို့အဘယ်သူကိုမြတ်မိကိုကြည့်ရှုလဲကျွန်တို့ကိုဆုံးရှင်ရမအာနိအောင်တို့ကပဲတမန်ကျဆာကိုဖိတ်ချင်းရနေအာနိအောင်ကိုရရှင်နဲ့ရှောက်လန်းချင်းရမိတာမျိုးရှင်ရမအာနိအောင်နောက်ဆက်တွေးဆောင်လဲရှိတဲ့ရမကျွန်တော်တို့ဒီတမန်တရားအဖြစ်အတင်းလူကိုခိုင်ခန့်စေ၍ဆက်လက်ပြီးတော့မှကိုရရှင်ဒီရှောက်လန်းတတ်ရှင်ချင်းရမစိုးဝီတာရည်ချီးထွားတော့ခွင့်ပေးတော်မူပါဆုံးစမ်းခြင်းအခုနိုင်ကိုလည်းအောင်မြတ်တော်ခွင့်ကိုလည်းပင်တော်တော်မူရဆက်လက်ပြီးတော့မှကိုရှင်ကောင်းမြတ်ရှိတဲ့တွေကိုခံနိုင်ပြီးတော့မှကိုရှင်အစေကိုဆက်လက်ပြီးတော့မှခံရအသက်ရှင်ရပါမိအကြောင်းလည်းဆက်ကအနံပါတယ်ဖလောကနဲ့အသက်ရှင်တဲ့အရာမှလည်းကျွန်တော်တို့ရဲ့မိမိရဲ့အလိုဆန္ဒမိမိရဲ့အတွေ့အကြုံတတ်မှရှင်အောင်ဖြစ်လာအလုံးစုံကိုတတ်နိုင်တော့လည်းပဲကိုရှင်ကအလုံးစုံကိုတတ်နိုင်တော်မူတော့ကြောင့်ကျွန်တော်တို့ဒီကိုရှင်လက်ဝနအနံရအသက်ရှင်ရတော့ခွင့်ကိုလည်းကိုရှင်များအားဖြင့်ပင်တော်တော်မူပါကျွန်တော်တို့ဒီလောကမှာအသက်ရှင်တဲ့အခါမှာမိကိတို့စားတော်မိကိတို့ဝတ်ဆရာမိကိတို့ဘွားရှိတို့အသက်ရှင်နေခိုင်းမိကိုဆွင့်ပွင့်လေးရှိတဲ့အရာမှာကိုယ်လိုရှင်ဖျားဒီမနဲ့ဖြတ်ဖို့ဆိုရချင်းပဲရှိရလေးတဲ့ဘွားတက်တာအစလေဆုံးကိုကိုလိုရှင်ဖျားဒီတာဝန်ယူနေဖြစ်ကြအောင်လို့ကျွန်တော်ဒီရှေးဥစွာနိုင်ငံတော်နဲ့ဖြတ်မရှင်တရားကိုရှေးဥစွာရှာပြီးတော့မှအသက်ရှင်နိုင်ဖို့လို့ငါကိုလိုရှင်ဖျားကောင်းချီးပေးနိုင်တယ်မူပါမိမိရဲ့စိတ်လိုဆန္ဒအားဖြင့်အသက်ရှင်ရစ်ထက်ကိုရှင်အလိုတော်အကျေစုတော်အားဖြင့်အသက်ရှင်နိုင်ဖို့လို့ငါလည်းကျွန်တော်ကိုဆောင်းပါပါကျွန်တော်ဆောင်းရှင်အတန်ကိုရှင်ဖျားနောင်ရောက်တယ်မူပါကျွန်တော်လွန်ထက်မှာတောင်းတလည်းရှိလို့ရခုနိုင်ကိုလည်းကိုလိုရှင်ဖျားအားပြည့်ပြည့်စရာတော့ခွင့်ကိုလည်းပြန်တော်မူပါမိမိတို့ရဲ့အကျဉ်စီတဲ့ကိုလိုရှင်အကျဉ်စီလေးအလုံးပင်တွေ့တယ်ကောင်းမွန်သည့်အတွက်ကျွန်တော်ဒီကိုရှင်လူတော်အကျဉ်းစင်းနဲ့လတ်တနာအနံပါလေးမိမိအကျဉ်းစင်းတဲ့ကိုရှင်အကျဉ်းစင်းနဲ့ဖြစ်တော်မူပါတကယ်တည်းညကြားနာခင်ရမနုကဘတော်မြတ်အတွက်လည်းကျေးဇူးတော်မြတ်ကိုချီးမွမ်းပါတယ်နုကဘတော်မြတ်ကိုဝင်းကဟောကြားပေးမဲ့စမန်ကြီးနှုတ်ရှာပါဇက်ကိုလည်းကိုလိုရှင်ဘုရားဒီကောင်းချီးမနာတော်မူ၍ကျွန်တို့ဒီနုကဘတမန်ပြောက်ခင်ရှင်ရမှာတကယ်ပဲနားဖြည့်ကြားရမြဉာဏ်ဖြည့်သည့်အမြန်အောင်ဖြစ်စေရပဲနဲ့ကျွန်တို့တို့ဒီဘဝတတာမှာလိုက်လျှောက်သက်ရှင်ခြင်းလွန်အားထမ်းမှာနုကဘတရားဤမျိုးစေ့ကိုကျေးချင်းရမှာခင်ပြီးတော့မှအတိတိစရာတော့ခွင့်ကိုလည်းပြန်တော်မူဒီနေ့သူဆက်လက်ပြီးတော့မှကိုရိုရှိကောင်းမြတ်ရှိတဲ့တွေကိုဝင်းကအသက်ရှင်ပြီးတော့မှကိုရှိဘောလို့ကိုထင်ရှားစရာပါမိအကြောင်းကိုရှိသားသမီးများတတ်တာကိုကောင်းချီးပြန်တော်မူပါအစာရှောင်၍စုဆောင်လည်းရှိတော့ကိုရှိနဲ့တုံးဝင်ရှင်းကလည်းရှိတော့သားသမီးဆင်လည်းကိုလည်းကိုရိုရှိပြကောင်းချီးပြန်တော်မူပါကိုရှိခဏချင်းမှရှုပ်ပြန်တော်မူဒီနေ့သူစိတ်ရှင်နှန်းခြင်းနဲ့ဝိညာဉ်ခွန်အားဖြင့်ကိုရှိပြီးတော့စုကျေးစုနဲ့ကောင်းချီးမင်္ဂလာအစေမြဲလူ့ရဲ့တတ်တာနဲ့ကျေးဝါးရတော့ခွင့်ကိုလည်းပြန်တော်မူပါဆန္ဒရှိတော်သားသမီးစွန်းစားရှင်ရောက်စေနိုင်ပြီမင်္ဂလာဖြစ်စေတော်မူဒီနေ့သူဆက်လက်ပြီးတော့မှကိုရှင်ရဲ့ကောင်းချီးအားဖြင့်ရောက်စေနိုင်ကိုလည်းတိုးပွားရတော့ခွင့်ချီးထွားရတော့ခွင့်ပေးတော်မူပါကျွန်တော်ဒီနုကတရားဒီနာကိုခံနေရမှာလဲကောင်းအောင်ဆွာပြတရားဒီနာကိုခံနေဒီနေ့သူဆက်လက်ပြီးတော့မှကျွန်ရှင်80ဘဝတက်တာဒီလေကိုရှင်နဲ့အတူလိုက်လျှောက်တဲ့ရှင်အားဖြင့်ကိုရှင်ရဲ့
အကျဉ်းစီတော့အမျိုးမျိုးဆရာမမေအကြောင်းလဲဆက်ကအနံပါတယ်ကျွန်တော်တို့ဒီဒီကနေ့ညဝေယုကိုအချင်းကိုပြီးဆုံးတဲ့ခါမှာလဲညလာလောကောင်းမှုစာပြေအိတ်ဆက်အနားရောက်ခွင့်ကိုလဲပြန်တော်မူလျက်မင်းလက်မြေရှေ့ဆက်လို့ဆောင်မြန်ခုနိုင်ကိုလဲကောင်းမှုစာပြေလုပ်ကနေရတော့ခွင့်ပြန်တော်မူပါကျွန်တော်နေဆောင်ချင်ရသူနေပြုချင်းရှိပါတော့လဲဘေကိုတို့ရှင်ပြားဒီကောက်ကလေးမျိုးချစ်ကိုဖန်ဆင်းပိုက်တာအု
တန်ကိုကျမတို့ကြားရမှာဖြစ်ပါတယ်
ချိန်မှာနှုတ်ကပတ်တော်မြတ်ကိုအတူတကွဖတ်ရွတ်ခြင်းအပြင်ဝိညာဉ်ခွန်အားယူကြပါစို့နှုတ်ကပတ်တော်မြတ်ကိုဦးဆောင်ဖတ်ကြားပေးမယ်သူကတော့စောဆမ်မြူဆန်နစ်ဖြစ်ပါတယ်အားလုံးမင်္ဂလာပါကျွန်တော်အောင်သူကနှုတ်ကပတ်တော်ကိုဖတ်ရွတ်ကြပါစို့ရှင်ယောဟန်ခွင့်ဝင်ခန်းကြီး20အငယ်24မှ29ထို့သောယေရှုသည်ကြွလာတော်မူသောအခါတမန်တော်တစ်ကြိမ်နှပါဝင်ဒုတမှုဟုအမည်ရှိသောသောမသည်ထိုတပည့်တော်တို့နှင့်အတူမရှိထိုသူတို့ကလည်းအကျွန်ုပ်တို့သည်သခင်ကိုမြင်ရကြပြီဟုသောမအားပြောဆိုကြလျင်သောမကလက်တော်၌တရားရချက်ကိုမမြင်တရားရချက်ကိုလက်ညှိုးနှင့်မတို့မဆန်းနံပေးတော်ကိုလည်းလက်နဲ့မဆမ်းမတက်ရရင်အကျွန်ုပ်မယုံဟုဆို၏ထို့နောက်ရှေးရမြတ်သောနေ့၌တပည့်တော်သူသည်တပံထဲမှရှိကြ၍သောမကလည်းပါ၏တကားများကိုပိတ်ထားစဉ်ခါယေရှုသည်ကြွလာ၍အလယ်မှရပ်တော်မူလျင်တင်းတို့၌ငိမ့်သက်ခြင်းရှိစေသည်ဟုမိန်တော်မူ၏ထို့အခါသောမအားတင်း၏လက်ညှိုးကိုဆက်၍ငှက်လက်ကိုကြည်လောတင်း၏လက်ကိုဆက်၍ငှက်နဘေးကိုဆန်းသက်လောယုံမှချင်းမရှိနှင့်ယောဟန်ဟုမိန့်တော်မူ၏။သောမကလည်းအကျွန်ုပ်၏အရှင်အကျွန်ုပ်၏ဖျားသခင်ပါတကားဟုပြန်၍ရှောက်၏။ယေရှုကလည်းသင်သည်ငါ့ကိုမြင်သောကြောင့်ယုံချင်းရှိ၏။ငါ့ကိုမမြင်ဘဲယုံသောသူတို့သည်မင်္ဂလာရှိကြ၏ဟုမိန့်တော်မူ၏။အာလောဘဖျားသခင်ကောင်းကြီးပေးပါစေ။အာမင်။ဆက်လက်ပြီးတော့မှအင်္ဂလိပ်ဘာသာအဖြစ်နှုတ်ကပတ်တော်မြတ်ကိုအတူတကွဖတ်ယူကြပါစို့။နောက်ကဘတော်မြတ်ကိုဦးဆောင်ဖတ်ကြားပေးမယ်သူကတော့ဆော့ဂျိုဆက်ဖောလ်ဆန်နစ်ဖြစ်ပါတယ် Hello everyone now I'm going to read John chapter 20 verses 24 to 29 But Thomas one of the 12 called Didymus was not with them when Jesus came The other disciples therefore said unto him We have seen the Lord but he said unto them Except I shall see in his hands the print of the nails, and put my finger into the print of the nails, and thrust my hand into his side. I will not believe. And after 8 days, again his disciples were within, and Thomas with them. Then came Jesus, the doors being shut, and stood in the midst, and said, Peace be unto you. Then saith he to Thomas, Reach. Hither thy finger, and behold my hands, and reach hither thy hand, and thrust it into my side, and be not faithless, but believing. And Thomas answered, and said unto him, My Lord and my God. Jesus saith unto him, Thomas, because thou hast seen me, thou hast believed. Blessed are they that have not seen, and yet have believed. Blessed are you all. Amen. ဆက်လက်ပြီးတော့မှစာနေညီကိုများထားမှအကုံတော်ချီးမွမ်းတန်ကိုကျမတို့ကြားနာပြီးဝိညာဉ်ခွန်အားယူကြရအောင်about his
တော့မှသခင်ထမြောက်တာကိုယုံကြည်ကြတဲ့ဆိုတဲ့ကောင်းစင်နဲ့တင်ညကျမတို့အတူတကွဆင်ခြင်ပြီးတော့မှဝိညာဉ်ခွန်အားယူကြရအောင်မိစေတို့သခင်ယေရှုခရစ်တော်ဟာလဝါကားတိုင်းမှာအသေးခံခဲ့ပါတယ်တင်းကြိုပြီးသုံးရက်မြောက်မှာရှင်ပြန်ထမြောက်တယ်တဲ့ဒါကိုကျမတို့ယုံကြည်ကြပါသလားအကယ်၍ကျမတို့ယုံကြည်ကြတယ်ဆိုလို့ရှိရင်ကျမတို့ဘယ်လိုအသက်ရှင်ဖို့လိုသလဲဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့မှတမန်ကျမ်းစာထဲမှာဖော်ပြတဲ့အကြောင်းအရာ၃ခုနဲ့အတူချုံပြီးတော့မှဝေငှချင်ပါတယ်တစ်အချက်အနေနဲ့ကသခင်ယေရှုခရစ်တော်ဟာသေခြင်းကနေရှင်ပြန်ထမြောက်တယ်ဆိုတာကိုကျမတို့ယုံကြည်ကြတယ်ဆိုလို့ရှိရင်မာယွန်းတဲ့နေရာမှာသွားမရှာပါနဲ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့မှသခင်ယေရှုခရစ်တော်ဟာဒီလောကထဲကိုသူကြွလာတာဘာအတွက်လဲဆိုတာကိုသူကနေပြီးတော့မှအချိန်ချင်းသူဖော်ပြတာကိုကျမတို့တွေ့ရမှာဖြစ်ပါတယ်။မဿဲခန်းကြီး3အငယ်16ကနေ19ကိုကြည့်ရင်လဲကျမတို့ဘာတွေ့ရသလဲဆိုတော့သခင်ယေရှုခရစ်တော်ဟာဗတ္တိဇံမင်္ဂလာကိုခံယူတယ်ဆိုတာကိုကျမတို့တွေ့ရပါတယ်။သူကဗတ္တိဇံမင်္ဂလာခံတယ်ဆိုတာကဘာကိုပုံဆောင်သလဲ။ရေထဲမှာဝင်သွားတယ်။သူဟာသေးတော့သူဖြစ်တယ်ပြီးတော့ရေထဲမှာနှစ်တယ်ဆိုတာကသေပြီးတင်းကြိုတာကိုပြောတာဖြစ်တယ်ပြီးတော့သူကရေထဲကနေပေါ်ထတယ်လို့ပြောပါတယ်အဲ့ဒါကပါကိုပုံဆောင်တယ်လဲဆိုတော့သူဟာသေခြင်းကနေရှင်ပြန်ထမြောက်တယ်ဆိုတာကိုဖော်ပြတာဖြစ်တယ်ဒါကြောင့်မလို့သူဟာသူ့ရဲ့သာသနာအမှုတော်မြတ်လုပ်ငန်းမစခင်ကတည်းကသူဟာဒီလောကထဲကိုကြွလာတဲ့အကြောင်းအရာဖြစ်စဉ်တွေကိုဗတ္တိဇံမင်္ဂလာခံခြင်းအပြင်လဲပဲပုံဖော်သားတာဖြစ်ပါတယ်။သူဟာဒီလောကထဲကိုကြွလာတာဟာကျွန်ုပ်တို့အပြစ်သားအလုံးကိုကယ်တင်ဖို့ဖြစ်တယ်။အသေးခံမှာဖြစ်တယ်။တင်းကြိုခံရမှာဖြစ်တယ်။သုံးရမြောက်မှာရှင်ပြန်ထမြောက်မယ်ဆိုတာကိုသူကနေပြီးတော့မှဖော်ပြသွားတယ်ဆိုတာကိုကျွန်မတို့တွေ့ရပါတယ်။နောက်ပြီးတော့မှလည်းသူကအချိန်ချင်းသူပြောပြပါတယ်။လူသားဟာမြောက်ထားခြင်းကိုခံရမယ်အကြောင်းသူပြောပါတယ်။တင်းကြိုချင်းကိုခံရမယ်သုံးရမြောက်မှာရှင်ပြန်ထမြောက်မယ်ဆိုတာကိုလည်းပဲသူဟာအချိန်ချင်းသူကဟောပြောသွန်သင်ပါတယ်သူဒီလိုဟောပြောသွန်သင်တာကိုသူနောက်လိုက်နေတဲ့ယုံကြည်သူတွေတပည့်တော်တွေပဲကြားရတာမဟုတ်ဘူးယေပရောဟိတ်အကြီးဖာရိရှဲတို့ကလည်းသိတာဖြစ်တယ်ရှမသက်ခရစ်ဝင်အခန်းကြီး28အငယ်63ကနေပြီးတော့မှ64ကိုကျွန်တော်ကြည်ရင်တွေ့ရမှာဖြစ်တယ်သခင်ယေရှုခရစ်တော်ဟာလက်ဝါးကားတိုင်းမှာအသေးခံသွားပြီးတဲ့နောက်အရိမသဲယောသကသခင်ယေရှုခရစ်တော်ရဲ့အလောင်းကိုလာတောင်းပါတယ်။တောင်းပြီးတော့မှယူဒာတို့ထုံးစံရှိတဲ့အတိုင်းဖြူစင်သောပိတ်ချောနဲ့ပိုက်ရည်ပြီးသူ့ရဲ့သင်္ချိုင်းတွင်ထဲမှာထားပါတယ်။ပြီးတော့မှကြီးစွာသောကြောင့်နဲ့အဲ့ဒီတွင်းဝမှာလှိမ့်ထားတဲ့ပိတ်ထားတကယ်ဆိုတာကိုပြောပြပါတယ်။အဲ့ဒီအချိန်မှာယေပရောဟိတ်အကြီးနဲ့ဖာရိရှဲတို့ကပိလမင်းစီကိုသွားတယ်။ဘယ်လိုပြောသလဲ။ထိုလည်းဖြာတော်သူကငါသည်သုံးရမြောက်သောနေ၌ထားမြောက်မည်ဟုမသေးမီပြောသည်ကိုအကျွန်ုပ်တို့မှတ်မိပါပြီ။ဒါကိုကြည့်ချင်းအဖျက်ယေဘရဟိတ်အကြီးတို့ဖာရိရှဲတို့တောင်မှသခင်ယေရှုခရစ်တော်ဟာသူသေပြီးသုံးရမြောက်မှရှင်ပြန်ထားမြောက်တယ်ဆိုတဲ့အဲ့ဒီစကားကိုအလေးနဲ့ထားတယ်။မှတ်ထားတယ်ဆိုတာကိုကျမတို့တည်ကြံချက်အဖျက်သိရှိရပါတယ်။ယန္တုတွေကသခင်ယေရှုခရစ်တော်ဟာသုံးရမြောက်မှရှင်ပြန်ထားမြောက်မယ်ဆိုတာကိုအလေးနဲ့ထားပြီးမှတ်မိပေမဲ့အမြဲတမ်းသခင်နောက်ကိုလိုက်နေတဲ့ယုံကြည်သူတွေတပည့်တော်တွေကအလေးနဲ့မထားကြတော့ကိုကျွန်တော်တို့တွေ့ရတယ်။ရှမသက်ခရစ်ဝင်အခန်းကျင်း26အငယ်32မှာသို့တော်လဲငါသည်ထမြောက်ပြီးမှတင်တို့ရှိဂါလိလဲပြည်သို့သွားမည်ဟုမိန့်တော်မူတယ်တဲ့။သူကြိုပြီးမှပြောပြသား"သူဟာအသေးခံရမယ်။တင်းကြိုပြီးသုံးရမြောက်မှသူရှင်ပြန်ထမြောက်မယ်"သူရှင်ပြန်ထမြောက်ပြီးရင်သူဘယ်ကိုသွားမလဲသူပြောပြပါတယ်သူကတင်တို့ရှိကာလိလဲပြည်သို့သွားမယ်လို့သူကနေရာအတိအကျကိုသူညွှန်းပြထားပြီးသားဖြစ်ပါတယ်နေရာအတိအကျဖော်ပြသွားပြီးသားဖြစ်ပါတယ်ဥပုံနဲ့လွန်ပြီးမနဲ့ဆော့ဆော့အချိန်မှာမာရိမဂဒလယာကုပ်ရဲ့အမိဖြစ်တဲ့မာရိနဲ့ရှလုံတို့ဟာနန္ဒာမျိုးကိုပောက်ဝဲတယ်တဲ့ပါအတွက်လေအလောင်းတော်ကိုလိမ့်ချင်းငါလို့ပြောပါတယ်ဒါဆိုလို့ရှိရင်သူတို့ရဲ့အတွေ့အထဲမှာသူတို့ရဲ့နှလုံးသားထဲမှာသခင်ယေရှုခရစ်တော်ကိုအသက်ရှင်သောသူအနေနဲ့သူတို့မမြင်ဘူးရှင်ပြန်ထမြောက်တဲ့ပုဂ္ဂိုလ်အနေနဲ့သူတို့မမြင်ဘူးသခင်ယေရှုခရစ်တော်ဟာသေနေသောသူအနေနဲ့ပဲဖြစ်နေသေးတယ်လို့ပဲမြင်တဲ့အတွက်ကြောင့်အလောင်းတော်ကိုလိမ့်ဖို့အတွက်သူတို့ဟာနန္တမျိုးကိုဝယ်ပြီးတော့မှဘယ်ကိုသွားသလဲ
ခုနှစ်ရက်နေ့တွင်ပထမနေ့ရက်မနက်စောစောအချိန်မှာသူတို့ကသင်္ချိုင်းကိုသွားကြပါတယ်သင်္ချိုင်းကိုဥတည်နေတဲ့သူတို့ရဲ့အသက်တာကဘယ်လိုခံစားမှုမျိုးရှိသလဲတွင်းဝမှာပိတ်ထားတဲ့ကြောက်ကိုဘယ်သူကလိမ့်ပေးမလဲတော့ဆိုပြီးတော့မှစိုးရိမ်ပူပန်နေရတာဖြစ်ပါတယ်ရှင်လူကခန်းချင်းနဲ့ဆက်လေးအငယ်ငါးမှာဆိုလို့ရှိရင်လေကြောက်ရွံ့သောစိတ်နဲ့ခြေလန်းလန်းနေရတာကိုတွေ့ရတယ်ရှင်ယောဟန်ခန်းချင်းနဲ့ဆက်အငယ်၁၁ကိုကြည့်တဲ့အခါမှာလဲမတွေ့ရတဲ့လေပူဆွေးကိုကျွေးနေရတယ်ဆိုတာကိုဖော်ပြထားတာကျွန်တော်တို့တွေ့ရတယ်သူတို့သားရှာတာကသခင်ယေရှုခရစ်တော်ဖခင်ဖြစ်တဲ့ဒါပေမဲ့တွေ့လားမတွေ့ပါဘူးရှင်လူကာခရစ်ဝင်ခန်းကျင်24အငယ်59မှာဗာပြောထားတယ်။ကောင်းကင်တမန်နှစ်ပါးကပေါ်လာပါတယ်။ပြီးရင်အဲ့ဒီမိမတို့ကိုဘယ်လိုပြောသလဲ။သင်တို့သည်အသေးကောင်ရှိရာအရ၌အသက်ရှင်သောသူကိုအပေကြောင့်ရှာကြသနည်းတဲ့။မိတ်ဆွေတို့ဒီနေ့ကျွန်မတို့ဟာရှင်ပြန်ထမြောက်၍အသက်ရှင်တော်မူသောယေရှုခရစ်တော်ဖခင်ကိုအသေးကောင်တွေထားရာအရသင်ချိုင်းမှာပဲသွားပြီးတော့မှရှာတဲ့အခါမှာဘယ်လိုတွေ့နိုင်မလဲ။မတွေ့ရဘူးအဲ့ဒါနဲ့ကောင်းကင်တမန်ကသူတို့ကိုဗာဆက်ပြောတယ်လဲဆိုတော့ဤအရနိုင်မရှိဘူးထမြောက်တော်မူပြီးလူသားသည်သို့သောသူတို့လက်သို့အနှံ့ခြင်းလက်ဝါးကားတိုင်းမှာအသေးသက်ခြင်းကိုခံရမည်သုံးရမြောက်သောနေ၌ထမြောက်လိမ့်မည်ဟုဂါလိလဲပြည်၌ရှိတော်မူစဉ်သင်တို့အားမိန့်တော်မူသောစကားကိုအောက်မေ့ကြအောင်လို့အဲ့ဒီကောင်းကင်တမန်နှစ်ပါးကသူတို့ကိုတတိပေးလိုက်ပါတယ်ဟုတ်တယ်သခင်ယေရှုခရစ်တော်ဘုရားကတိအကြကိုပြောပြသားသူကရှင်ပြန်ထမြောက်ပြီးသူတို့ရှိဂါလိလဲပြည်ကိုသွားမယ်လို့ပြောပြသားဒါဆိုလို့ရှိရင်သခင်ယေရှုခရစ်တော်တကယ်ပဲရှင်ပြန်ထမြောက်တယ်ဆိုတာကိုသူတို့ယုံကြည်တယ်သူတို့အမတ်ရနိုင်မယ်တတိယနိုင်မယ်ဆိုလို့ရှိရင်ခုနှစ်ရက်နဲ့ပထမနှစ်ရက်နနက်ဆော့ဆော့မှာသူတို့ဟာအသေးကောင်ထားရသင်ချိုင်းကိုသွားမှာမဟုတ်ဘူးဘယ်ကိုသွားမလဲဂါလိလဲပြည်ကိုသွားမှာဖြစ်တယ်မိသွားတာဖြစ်တယ်မအောင်မိမိကြလို့ဖြစ်ပါတယ်ရှမတဲခန်းကျင်းနဲ့ဆက်ရှိအငယ်ခုနှစ်မှာပြောတဲ့အတိုင်းပဲအလင်းမြန်သွား၍တေချင်းမှာထမြောက်တော်မူကြောင်းကိုတပည့်တော်တို့အားပြောကြလော့တင်တို့ရှိဂါလိလဲပြည်သို့ကြွတော်မူမီထိုပြည်၌တင်တို့သည်ကိုတော်ကိုသိမြင်ရကြလိမ့်မည်ငါပြောပြီဟုအဲ့ဒီမိမကိုပြောတဲ့အခါမှာအဲ့ဒီမိမတွေကလည်းထပြီးတော့ပြေးပြီးတော့သာပြောပါတယ်သူတို့သွားတဲ့အခါမှာလမ်းမှာဘသူကိုတွေ့လဲသခင်ယေရှုခရစ်တော်ကိုတွေ့တယ်သခင်ယေရှုခရစ်တော်ကလည်းဒါပဲထမှာပါတယ်ယေရှုကလည်းကြောက်ရွံ့ခြင်းမရှိကြနဲ့သွားကြလော့ငါညီတို့သည်ဂါလိလဲပြည်သို့သွားစေခြင်းကဤသတင်းစကားကိုကြားပြောကြလော့ထိုပြည်၌သူတို့သည်ငါကိုတွေ့မြင်ရကြလိမ့်မည်ဟုမိန့်တော်မူ၏တဲ့တကယ်ပဲအပိုင်ငယ်16မှာပြောတဲ့အတိုင်းတချိတ်တပါသောတပည့်တော်တို့သည်ဂါလိလဲပြည်သို့သွား၍ယေရှုမှထားတော်မူသောတောင်ပေါ်သို့တက်ကြလျင်ကိုတော်ကိုတွေ့မြင်၍ပြန်ဖို့ကိုးကွယ်ကြ၏တဲ့မိစေတို့ဒီနေ့သခင်ကကျမတို့ကိုမှားထားပြီဖြစ်ပါတယ်သခင်ယေရှုခရစ်တော်ရှင်ပြန်ထမြောက်တယ်ဆိုတာကိုကျမတို့ယုံတယ်ဆိုလို့ရှိရင်သခင်မရှိတဲ့အရာမှာကျမတို့သားမရှာပါနဲ့သေးသောသူတွေတင်းကြတဲ့နေရာမှာကျမတို့သားမရှာပါနဲ့သခင်ချိမ့်ချက်သောနေရာသခင်ကကြိတ်ခိုင်းသောနေရာသခင်သွားခိုင်းသောနေရာကိုပဲကျမတို့သွားကြရအောင်ဒီလိုဆိုလို့ရှိရင်သခင်နဲ့ကျမတို့တွေ့ကြမှာဖြစ်ပါတယ်ဒါကြောင့်မိစေတို့သခင်ယေရှုခရစ်တော်ဘုရားကိုယုံကြည်လက်ခံတော်သူတိုင်းဟာခရစ်တော်နဲ့အတူရှင်ပြန်ထမြောက်ကြတဲ့သူတွေကြီးပဲဖြစ်ပါတယ်ကျမတို့အရောက်စီတိုင်းသခင်ယေရှုခရစ်တော်ရှင်ပြန်ထမြောက်တယ်ဆိုတာကိုယုံကြည်ရင်ကျမတို့သည်ဘယ်လိုသက်ရှင်ရမလဲကောလောသဲခန်းကြီး၃အငယ်၁ကနေ၃မှာဖော်ပြတဲ့အတိုင်းမြေကြီးပေါ်မှာရှိသောအရာတို့ကိုဆွဲလန်းသောစိတ်မရှိကြနဲ့အထက်အရာတို့ကိုသာစိတ်ဆွဲလန်းခြင်းရှိကြလောလို့ပြောပါတယ်ဒါကြောင့်မလို့ယနေ့ကျမတို့အယောက်စီတိုင်းဟာသခင်ယေရှုခရစ်တော်ဘုရားသေခြင်းကနေရှင်ပြန်ထမြောက်တယ်ဆိုတာကိုကျမတို့ယုံကြည်ကြတဲ့သူဖြစ်တဲ့အတွက်ကြောင့်ကျမတို့ကလည်းခရစ်တော်နဲ့အတူရှင်ပြန်ထမြောက်တော်သူဖြစ်ကြတဲ့အခါကျမတို့တွေသည်မြေကြီးအရာကိုဆွဲလန်းခြင်းမဟုတ်ဘဲနဲ့ကျမတို့တွေသည်ရှင်ပြန်ထမြောက်တော်အသက်တာနဲ့အသက်ရှင်တဲ့အခါမှာမြေကြီးအရာကိုပဲကျမတို့ကဆွဲလန်းခြင်းမရှိဘဲနဲ့မြေကြီးအရာပေါ်မှာပဲကျမတို့ကအာရုံစိုက်ပြီးတော့မှအလေးအနက်ထားခြင်းမပြုဘဲနဲ့သခင်ရှိရာအထက်အရက်ကိုပဲကျမတို့ကနေပြီးတော့မှဆွဲလန်းပြီးအာယုံဆိုင်ပြီးအလေးအနက်ထားပြီးအသက်ရှင်ကြရအောင်ဒီလိုဆိုလို့ရှိရင်
သခင်ပြင်ဆင်ပေးတော့အရာနဲ့ကျမတို့ဟာထိတ်တိုက်တွေ့ရမှာဖြစ်ပြီးတော့မှကျမတို့လူချင်းတဲ့အဖြစ်ကိုလည်းကျမတို့အမှန်အကန်တွေ့ရမှာဖြစ်ပါတယ်အကယ်၍ကျမတို့ကမြေကြီးအရာကိုပဲဆွဲလန်းနေမယ်ဆိုလို့ရှိရင်တော့အခုနအမျိုးသမီးတို့ခံစားရတယ်လို့ပဲကျမတို့ခံစားရမှာဖြစ်တဲ့ပူပန်မှုတွေများနေမှာဖြစ်တဲ့အကျိုးမရှိတဲ့အလုပ်ကိုပဲကျမတို့ကလုပ်ဖြစ်နေမှာဖြစ်ပြီးတော့မှဝမ်းလဲပူဆွေးခြင်းနဲ့ပဲကျမတို့ကဖြတ်ကျော်နေရမှာဖြစ်တယ်။ကြောက်ရွံ့ခြင်းအတ္တတာနဲ့ပဲကျမတို့ကနေ့စဉ်နဲ့အမျှဖြတ်ကျော်နေရမှာဖြစ်တယ်။နောက်ပြီးတော့မှကိုရှာတဲ့အဖြေကလည်းပဲတွေ့မဲ့ထင်နေတာဘာအဖြေမှမတွေ့ရပဲနဲ့ပလာနတ်တဲ့အခြေအနေကိုပဲမြင်တွေ့ရမှာဖြစ်တယ်။ဒါကြောင့်မလို့မိတ်ဆွေတို့ကျမတို့မြေကြီးအရာအသေးကောင်တဲ့ထားတဲ့တင်းတိုင်းလိုမျိုးနေရာမှာကျမတို့ဟာမရှာကြဖို့ပဲဖြစ်ပါတယ်။သခင်ယေရှုခရစ်တော်ရှင်ပြန်ထမြောက်တယ်ဆိုတာကိုကျမတို့ယုံကြည်တယ်ဆိုရင်သခင်ယေရှုခရစ်တော်မရှိတဲ့အရာမှာကျမတို့မရှာပဲနဲ့သခင်ယေရှုခရစ်တော်ပြောထားတဲ့စကားအတိုင်းချိန်ချက်တဲ့နေရာမှာပဲကျမတို့ဟာတည့်တည့်သွားပြီးတော့မှကိုတော်ပြင်ဆင်ပေးတဲ့အဖြစ်ကိုတွေ့ရဖို့အတွက်အသက်ရှင်ကြဖို့ပဲလိုအပ်တာဖြစ်ပါတယ်ဆိုတဲ့အကြောင်းတစ်အချက်အနေနဲ့ခွန်အားပေးချင်ပါတယ်။နံပါတ်1အချက်အနေနဲ့ကသခင်ရှင်ပြန်ထမြောက်တယ်ဆိုတာကိုယုံကြည်တယ်ဆိုရင်ကြောက်ရွံ့သောစိတ်နဲ့မာရွင်းစွာအသက်မရှင်ပါနဲ့ဆိုတဲ့အချက်ပဲဖြစ်ပါတယ်။ရှင်ယောဟန်ခရစ်ဝင်အခန်းကြီး20အငယ်19ကနေ23အငယ်26ကိုကျွန်မတို့ကြည့်ရင်တပည့်တော်တွေရဲ့အနေအထားကိုကျွန်မတို့တွေ့ရမှာဖြစ်ပါတယ်။သခင်ယေရှုခရစ်တော်ဟာလက်ဝါးကားတိုင်းမှာအသေခံပြီးတင်းကြိုပြီးပြီးဆိုတာကိုတပည့်တော်တွေကကြားသိရပါတယ်။သခင်ယေရှုခရစ်တော်ဟာ3ရက်မြောက်တော့နေ့မှာရှင်ပြန်ထမြောက်မယ်ဆိုတာကလည်းသခင်ယေရှုခရစ်တော်ကပြောထားပြီးသားဖြစ်ပါတယ်။ဒါပေမဲ့သူတို့ဟာသခင်ယေရှုခရစ်တော်ရှင်ပြန်ထမြောက်တယ်ဆိုတာကိုယုံလားမယုံလားသူတို့အသက်တာကိုကြည့်ချင်းအားဖြင့်ကျမတို့သိရပါတယ်။သူတို့ဘယ်မှာရှိနေကြသလဲ။ခုနှစ်ရက်တွင်ပထမနေ့ရက်ဖြစ်သောထိုနေ့၌ညအချိန်ရောက်သောအခါယူဒလူတို့ကိုကြောက်၍တကားများကိုပိတ်ထားလျက်တပည့်တော်တို့သည်စီးဝေးကြတယ်တဲ့သူတို့ဘယ်မှာရှိနေကြသလဲအိမ်ထဲမှာပဲရှိနေတာဖြစ်တဲ့ဘယ်လိုအနေထားနဲ့ရှိနေသလဲကြောက်တယ်တဲ့ဘယ်သူ့ကိုကြောက်သလဲယူဒလူတို့ကိုကြောက်တယ်ဒါကြောင့်သူတို့ပါလို့တလဲအိမ်ထဲမှာနေရုံမကပဲနဲ့တကားကိုပိတ်ပြီးတော့မှပဲစီးဝေးနေကြတယ်တဲ့သခင်ယေရှုခရစ်တော်ဟာရှင်ပြန်ထမြောက်ပြီဆိုတဲ့သတင်းကအမျိုးသမီးတွေစီမှာသူတို့ကြားရပြီးသားပဲဒါပေမဲ့သူတို့မယုံဘူးမယုံတဲ့အတွက်ကြောင့်သူတို့ပါလို့တလဲကြောက်ပြီးတော့မှတကားပိတ်ပြီးတော့မှအိမ်ထဲမှာပဲဆက်ပြီးနေနေတာကိုတွေ့ရတယ်မိစေတို့သခင်ကသူရှင်ပြန်ထမြောက်ပြီးတဲ့နောက်ပိုင်းမှာသူဟာငြိမ်ပြီးနေနေတာကိုသူအလိုမရှိပါဘူးအဲ့ဒီသတင်းစကားကိုလိုက်ပြီးတော့မှဖြန့်ကျက်ခိုင်းတာဖြစ်တဲ့ဒါပေမဲ့တပည့်တော်တွေဟာဖြန့်ကျက်ဖို့နေနေတတအိမ်ထဲမှာပဲတကားပိတ်ပြီးပုံနေကြတာကိုတွေ့ရတယ်။မိစေတို့တိမောသေဩဝါဒစာဒုတိယဆောင်အခန်းကြီး1အငယ်9မှာဗာပြောထားတယ်လေ။အကြောင်းမူကားဘုရားသခင်သည်ကြောက်တတ်သောစိတ်တပုံးကိုငါတို့အားပေးတော်မူသည်မဟုတ်။တကိုးပါသောစိတ်၊ချစ်တတ်သောစိတ်၊ရှင်လင်းသောစိတ်တပုံးကိုပေးတော်မူ၏တဲ့။မိစေတို့ဘုရားသခင်ကကျမတို့ကိုကြောက်တဲ့စိတ်ပေးထားတာမဟုတ်ဘူး။ရှင်ပြန်ထမြောက်ခြင်းတကူနဲ့ဆက်ဆိုင်သောသဘောကိုပဲပေးထားတာဖြစ်တဲ့။ဒါပေမဲ့ယနေ့ကျမတို့ဟာကြောက်နေကြတယ်နော်။သခင်ယေရှုခရစ်တော်ရှင်ပြန်ထမြောက်တယ်ဆိုတာပတ်သက်ကနေယုံပေမဲ့တကယ်လက်တွေ့အသက်တာကကြတော့မယုံကြောင်းပေါ်ပြနေတာဖြစ်တယ်။တကားများကိုပိတ်ပြီးနေကြတယ်။အဲ့ဒါနဲ့သခင်ယေရှုခရစ်တော်ကသူတို့အလယ်မှာပေါ်လာပါတယ်။ရှင်လုကာခရစ်ဝင်အခန်းကြီး24အငယ်39မှာဆိုလို့ရှိရင်ဗာပြောတယ်လေ။တပည့်တော်တို့သည်တဆေကိုမြင်သည်ဟုစိတ်ထင်နှင့်ထိတ်လန့်ကြောက်ရွံ့ခြင်းသို့ရောက်ကြ၏တဲ့။သခင်သူတို့အလယ်မှာရပ်နေတာကိုမြင်တဲ့အခါမှာသူတို့ကဘယ်လိုထင်သလဲ။တဆေလို့ထင်ပြန်တာဖြစ်တဲ့။အရင်တုန်းကလည်းအဲ့လိုပဲနော်။လှေထဲမှာရှိနေတဲ့အချိန်မုန်တိုင်းထန်တဲ့အခါမှာသခင်ယေရှုခရစ်တော်ကဆက်တော်ဖြန့်ပြီးတော့သူတို့စီကိုလာတဲ့အခါမှာသူတို့ကတဆေလို့ထင်နေတာဖြစ်တဲ့။အခုလေသခင်ယေရှုခရစ်တော်ကရှင်ပြန်ထမြောက်မယ်လို့ပြောပြီးသားဒါပေမဲ့သူတို့ဟာသခင်ကတကယ်လေသူတို့ရှေ့မှာပေါ်လာတဲ့အခါမှာမယုံနိုင်ဘူးတဆင်းလို့ပဲထင်ပြီးတော့ကြောက်နေသေးတာဖြစ်တယ်ဒါကြောင့်မလို့သခင်ကငြိမ်သက်ချင်းရှိစေသတည်းဆိုပြီးတော့မှသူတို့ကိုနှုတ်ဆက်တယ်ပြီးတော့သခင်ယေရှုခရစ်တော်ကသူတို့ကိုဘာလုပ်တလဲခမဲတော်သည်ငါ့ကိုဆေလွတ်တော်မူသည်နီးသူတင်တို့ကိုငါဆေလွတ်သည်လို့သူကမိန့်တော်မူပြီးထိုသူတို့အပေါ်မှာမှုတ်လျက်တင်တို့သည်တန်ရှင်တော်ဝိညာဉ်တော်ကိုခံကြလောလို့ပြောပြီးဆေလွတ်ပါတယ်သူတို့ကအိမ်ထဲမှာပဲနေတယ်တကားပိတ်ပြီးနေနေတယ်မထွက်ဘူး
ဒါကြောင့်သခင်ကသူတို့အလယ်မှာပေါ်လာပြီးတော့မှသူတို့ကိုစေလွတ်ပါတယ်သူတို့သွားလာကျွန်မတို့ဆက်ကြည့်ရအောင်အပိုင်ငယ်26မှာထို့နောက်ရှေ့ရမြောက်သောနေ့၌တပည့်တော်တို့သည်တဖန်အထဲမှာရှိကြ၍တော်မှလည်းပါဤတကားအများကိုပိတ်ထားစဉ်အခါယေရှုသည်ကြွလာ၍အလယ်မှာရပ်တော်မူလျက်သင်တို့၌ငြိမ်သက်ခြင်းရှိစေတည်းဟုမိန့်တော်မူ၏တဲ့ရှေ့ရကြာလာတဲ့နောက်မှလည်းပဲသူတို့ဟာဘယ်မှာပဲရှိနေသေးတယ်လဲအိမ်ထဲမှာပဲရှိနေသေးတယ်ဘယ်လိုအနေထားမှာရှိနေသေးတယ်လဲတကားကိုပိတ်ပြီးတော့မှပဲရှိနေသေးတဲ့အနေထားမှာရှိတယ်သခင်ကတော့သူတို့အလဲမှာထပ်ပြီးတော့မှရပြီသူတို့ကိုမတန်လို့နဲ့ငြိမ်သက်ချင်းရှိပါဆိုပြီးထားပြီးသူတို့ကိုနှုတ်ဆက်တာဖြစ်တယ်မိစေတို့ဒီနေ့ကျွန်မတို့အယောက်စီတိုင်းကလည်းပဲသခင်ယေရှုခရစ်တော်ဖျားရှင်ပြန်ထမြောက်တယ်လို့သာကျွန်မတို့ပြောကြပေမယ့်ရှင်ပြန်ထမြောက်ခြင်းရဲ့တကူနဲ့ကျွန်မတို့ကဆက်ပြီးတော့မှအသက်မရှင်ကြဘူးကျွန်မတို့ဟာမကြောက်သင့်ပဲနဲ့ကြောက်နေတဲ့အနေထားမှာကျွန်မတို့ကဖြစ်တည်နေကြပြီးတော့မှသခင်ခိုင်းတဲ့အလုပ်ကိုလည်းမလုပ်ဘဲနဲ့တကားကိုပိတ်ပြီးတော့မှပဲငြိမ်ပြီးဆက်ပြီးတော့မှနေနေတဲ့အနေအထားထဲမှာရှိတယ်ဆိုရင်တော့ဝမ်းနည်းစရာကောင်းတယ်နော်။ယနေ့သင်တဲ့ကျွန်ုပ်တို့ကိုသခင်ယေရှုခရစ်တော်ကသူဟာကျွန်ုပ်တို့အပြစ်သားတွေအလုံးအတွက်အသေခံပြီးဖြစ်တယ်။သင်ကြိုချင်းခံရတယ်။ဒါပေမဲ့သူဟာတည်ခြင်းမှလမ်းမဆုံးဘူး။သင်ကြိုင်းမှလမ်းမဆုံးဘူး။သုံးရမြောက်မှရှင်ပြန်ထမြောက်တယ်။သင်မင်းရဲ့တကိုးကိုချိုးဖြတ်ပြီဖြစ်တယ်မရဏနိုင်ငံကိုအောင်မြင်တော်သူဖြစ်တယ်ဆိုတာကိုကျမတို့ဟာယနေ့ကြွေးကြော်ဖို့အတွက်သခင်ကအလိုရှိတာဖြစ်တယ်ဒီအတွက်စေလွတ်တာဖြစ်တယ်ယနေ့ကျမတို့ဟာတကားပိတ်ပြီးတော့မှနေနေတာမဟုတ်ပဲねသခင်ယေရှုခရစ်တော်အမှန်တကယ်ရှင်ပြန်ထမြောက်တယ်ဆိုတာကိုကျမတို့ယုံကြည်တယ်ဆိုလို့ရှိရင်တော့ဒီသတင်းစကားကိုကျမတို့ဟာရှိတဲ့နေရာမှာဆက်လက်ပြီးတော့မှသူတပားကိုလက်ဆင့်ကမ်းလျက်အသက်ရှင်ကြဖို့အတွက်ဒုတိယအချက်အနေနဲ့ဝေငှချင်ပါတယ်။တတိယအချက်နဲ့နောက်ဆုံးအချက်ကကြတော့သခင်ယေရှုခရစ်တော်ရှင်ပြန်ထမြောက်တယ်ဆိုတာကိုယုံကြည်တယ်ဆိုရင်တန်တရားမရှိဖို့ပဲဖြစ်ပါတယ်။အကယ်၍ရှင်ယောဟန်ခရစ်ဝင်ခန်းကြီး20အငယ်24ကနေ29ကိုကြည့်ရင်ဘသူအကြောင်းတွေ့ရမလဲ။သုံးမအကြောင်းတွေ့ရမှာဖြစ်ပါတယ်။ပထမအကြိမ်သခင်ယေရှုခရစ်တော်ကတပည့်တော်တွေကိုကိုထင်ပြတဲ့အချိန်တုန်းကသုံးမမရှိဘူး။သခင်ယေရှုခရစ်တော်ကိုမြင်တွေ့တဲ့တခြားတပည့်တော်တွေကသခင်ယေရှုခရစ်တော်ရှင်ပြန်ထမြောက်ပြီဆိုပြီးတော့မှသူ့ကိုပြောပြပါတယ်။အမှန်မှသခင်ယေရှုခရစ်တော်ဟာသူရှင်ပြန်ထမြောက်မယ်ဆိုတာကိုသူပြောတဲ့အချိန်မှာသောမလည်းအချိန်ချင်းကြားခဲ့ပါတယ်။ဒါပေမဲ့သောမကပါပြောတယ်လေ။လက်တော်၌တန်ရရချက်ကိုမမြင်။တန်ရရချက်ကိုလက်ညှိုးနဲ့မတို့မဆန်းအပေးတော်ကိုလည်းလက်နဲ့မဆမ်းမတက်ရရင်အကျွန်ုပ်မယုံလို့သူကပြောပါတယ်အဲ့ဒီလိုနဲ့ရှင်ရမြောက်တော်နေမှာသူတို့ကအိမ်ထဲမှာတကားပိတ်ပြီးနေနေတဲ့ခါမှာသခင်ယေရှုခရစ်တော်ကသူတို့အလယ်မှာရပ်ပြီးတော့မှသောမကိုပြောပါတယ်သောမသင်ဤလက်ညှိုးကိုဆန့်ပြီးငါလက်ကိုကြည်ဆန်းကြည်သင်ဤလက်ကိုဆန့်ပြီးငါနှစ်ဘေးကိုဆန်းသတ်ကြည့်ပါယုံမှချင်းမရှိနဲ့ယုံပါလို့သူကပြောပါတယ်အဲ့ဒီအချိန်ကျမှသောမကအကျွန်ုပ်ရဲ့အရှင်အကျွန်ုပ်ဤဖျားသခင်ပါတကားလို့သူကနေပြီးတော့မှအတိအမပြုဝန်ခံသွားတာဖြစ်ပါတယ်။ဒါကိုသခင်ယေရှုခရစ်တော်ကပါပြောတယ်လေ။ယေရှုကလည်းသင်သည်ငါ့ကိုမြင်သောကြောင့်ယုံချင်းရှိ၏။ငါ့ကိုမမြင်ဘဲယုံသောသူတို့သည်မင်္ဂလာရှိကြ၏ဟုမိန့်တော်မူ၏တဲ့။မိတ်ဆွေတို့အကယ်၍ကျမတို့ကကောရိန္သုဩဝါဒစာပထမဆောင်အခန်းကြီး15အငယ်3ရဲ့နောက်ပိုင်းကိုကြည့်မယ်ဆိုလို့ရှိရင်သူပါပြောတယ်လေငါသည်ကိုယ်တိုင်ခံယူသည့်အတိုင်းလို့ပြောပါတယ်ဒါကဘာကိုပြောတယ်လဲဆိုတော့သူဟာဘသူ့ကိုယုံကြည်လက်ခံတယ်လေဆိုတာကိုသူပြောတာဖြစ်တယ်သူယုံကြည်လက်ခံတဲ့သခင်ယေရှုခရစ်တော်ကိုသူကဘလို့ခံယူတယ်လဲဆိုတော့ခရစ်တော်သည်စံစာလာသည့်အတိုင်းငါတို့အပြစ်ကြောင့်အသေခံတော်မူ၏တင်းကြိုပြီးမှစံစာလာသည့်အတိုင်းသုံးရမြောက်သောနေ၌ထမြောက်တော်မူ၏လို့သူပြောပါတယ်ဒီအချက်ကိုသူကောင်းကောင်းယုံတာဖြစ်တယ်အဲ့ဒါနဲ့သူဆက်ပြောတယ်ကေဖာတို့ကလည်းပဲမျက်စိနဲ့မြင်ရတယ်တစ်ချိတ်နှစ်ပါးတို့ကလည်းပဲမျက်စိနဲ့မြင်ရတယ်သခင်ယေရှုခရစ်တော်အထက်ကိုဆောင်းသွားတဲ့အခါမှာလည်းပဲညီအကို900မကမြင်ရတယ်လို့သူပြောပါတယ်ဒီလူတွေဟာသခင်ယေရှုခရစ်တော်ဖခင်ကိုမျက်စိနဲ့ကိုယ်တိုင်မြင်ပြီးတော့ကိုယ်တိုင်လက်နဲ့ထိတွေ့ခဲ့ဖူးတဲ့သူတွေပါရှင်ဘောလူအချိန်မတော်မတန်မွေးဖွားသောငါတည်းလဲမြင်ရတယ်လို့သူပြောပါတယ်အမှန်မှသူဟာကေဖာတို့ဖြစ်တဲ့ဘ
ペドゥドゥルミョトゥガ、タキエシュクトナゴ、タチャライケプレトゥマホプ、タキエシュクトネ、ラポンタディトアプレトゥマホプ、トゥガペママトゥガタキエシュクトマンティアデレ、タマタミョゴザレラマ、ガウキンガアデントゥネネエチェマ、トゥミボレザレ、エリエチェマトゥガピョレ、タキンコロガペドゥレ、タキンガピョレ、テニンセゾイシュベルピョバレ、エリエチェマイシュマンティダ、イシュゴトゥガ。ကိုထိလိုက်ရောက်လက်ပွန်းတတိနဲ့မြင်ခဲ့ဘူးတဲ့သူမဟုတ်ဘူးတော်တယ်သူယုံတယ်သူယုံတဲ့အတွက်ကြောင့်သူဟာအတိတ်ပဲမဲ့ဆာနဲ့သူအသက်မရှင်ဘူးအခုနကောလောသဲခန်းကြီးသုံးရေးတာသူဖြစ်တယ်လောကအရာကိုပဲသူဆွဲလန်းနေတဲ့သူမဟုတ်ဘူးအထက်အရာကိုပဲသူဆွဲလန်းပြီးတော့မှနေ့ရက်တိုင်းအတိတ်ပဲရှိရှိနေပဲဖယားသခင်မိမာတိအတိုင်းသူအသက်ရှင်နေဆိုတာကိုတွေ့ရတယ်နှစ်တိခန်းကြီးတိအငယ်ခုနှစ်ကလည်းရေးတာသူပါသခင်ယေရှုခရစ်တော်နဲ့ဆက်ဆိုင်တဲ့ဧဝံဂေလိသတင်းစကားပြောဖို့ဆိုရင်ရှင်ပေါလုဟာလုံးဝမကြောက်ပါဘူးအသက်တောင်ပေးရတာဖြစ်တယ်ရှင်ပေါလုဟာကိုယ်တိုင်မမီးမဆန်းရပေမဲ့လည်းသခင်ယေရှုခရစ်တော်လက်ဝါးကားတိုင်းမှာကျွန်ုပ်တို့အပြစ်ကြောင့်သေတယ်တင်းကြုံပြီးသုံးရမြောက်မှာရှင်ပြန်ထမြောက်တယ်ဆိုတာကိုသူအချင်းမဲ့ယုံကြည်တာဖြစ်တယ်သခင်ယေရှုခရစ်တော်ကသူ့တပည့်တွေကိုတတော်စိတ်ပြတ်သွားပါတယ်သခင်ယေရှုခရစ်တော်ကသူရှင်ပြန်ထမြောက်တာကိုမယုံနဲ့အကြောင်းအရာပေါ်မှာသူအပြစ်တင်နေတဲ့မာကုအခန်းကြီး16အငယ်14မှာထို့နောက်တကြိတ်တပါသောသူတို့သည်စားပွဲ၌လျောင်းကျဆင်တွင်ကိုတော်ကိုပြတော်မူ၍ထမြောက်လျက်ရှိသောကိုတော်ကိုမြင်သောသူတို့၏စကားကိုမယုံသောကြောင့်သူတို့မယုံတတ်သောစိတ်ခိုင်မာသောစိတ်ကိုဆုံးမ၍အပြစ်တင်တော်မူပြီလို့ပြောပါတယ်မိစေတို့ယနေ့ကိုတော်အပြစ်တင်ခြင်းကိုကျမတို့မခံရအောင်ယနေ့သခင်ယေရှုခရစ်တော်တေခြင်းမှာရှင်ပြန်ထမြောက်တယ်ဆိုတာကိုကျမတို့အကျွမ်းမဲ့ယုံကြည်ဖို့ပဲဖြစ်တယ်။ဒါကြောင့်မိတ်ဆွေတို့ယနေ့ရှင်ပေါ်လူခဲ့တို့ကျမတို့သခင်ယေရှုခရစ်တော်ဖခင်ဟာတေခြင်းကနေပြီးတော့မှရှင်ပြန်ထမြောက်တယ်ဆိုတာကျမတို့ယုံကြည်တယ်ဆိုရင်အသေးကောင်ရှိတဲ့အရက်မှာအသက်ရှင်တဲ့သခင်ကိုသွားမရှာကြဖို့ပဲဖြစ်ပါတယ်။ကြောက်တဲ့စိတ်လွတ်မုံမှုများပြီးတော့မှသခင်ခိုင်းတဲ့အရာကိုလစ်လူမရှုမိစေဖို့ပဲဖြစ်ပါတယ်။တန်တရားနဲ့သခင်ကိုတက်တင်နဲ့မြင်ရမှဆိုပြီးတော့မှတော့မှလိုမျိုးဆက်အသက်မရှင်ဖို့ပဲဖြစ်ပါတယ်ဒီလိုဆိုလို့ရှိရင်တော့ရှင်ပြန်ထမြောက်ခြင်းရဲ့အကျိုးကိုထူးခြားစွာကျွန်တော်တို့အသက်တာမှာနေ့စဉ်နဲ့အမျှမြင်တွေ့ခံစားရပါမယ်ဆိုတာကိုဝေငှရင်းနဲ့နှုတ်ကပတ်တော်ကိုနှိကုံချုပ်ပါတယ်အားလုံးသခင်ယေရှုခရစ်တော်ဖခင်တေခြင်းကရှင်ပြန်ထမြောက်တယ်ဆိုတာကိုယုံကြည်ပြီးအတိတ်ပဲရှိစွာအသက်ရှင်တဲ့အတွက်ကြောင့်နေ့စဉ်နဲ့အမျှအောင်အောဘွဲသခင်ဖျားပြုတော်မူသောအမှုကိုမြင်တွေ့ခံစားနိုင်သောသူများအယောက်စီတိုင်းဖြစ်ကြပါစေ။အာမင God sent His Son. They call Him Jesus.
ုတောင်းကြပါစို့တန်ရှင်တန်ရှင်တန်ရှင်မြတ်မြတ်ဆုံးနေတော်မူ၍သာသမီအယောက်စီတိုင်းတို့ကိုအနန္တမြတ်တာနှင့်ချစ်တော်မူသောဖာမြတ်စွာဘုရားကိုရောရှင်ဘုရားသည်ကောင်းမြတ်သောဘုရားဖြစ်ပါれကြီးမြတ်တော်ဘုရားဖြစ်ပါれလောကတိုင်းမှာသာသမီတို့အပြစ်ကြောင့်အသေးခံပြီးတင်းကျုပ်ပြီးတဲ့နောက်သုံးရက်မြောက်မှာရှင်ပြန်ထမြောက်တော်မူသောအသက်ရှင်တဲ့ဘုရားဖြစ်ပါれထို့ကြောင့်ဘုရားသခင်ရဲ့ကုန်တော်နာမတော်အပေါင်းကိုချီးမြှောက်ပါれကိုရောရှင်ဘုရား၏နာမတော်သည်ကမ္ဘာဆက်ဆက်ပုန်းကြီး၍မင်္ဂလာရှိတော်မူပါစေသောအာမင်မြတ်တာတော်အရှင်ဖာဖျားဒီညအချိန်ခါအတွက်ကျေးဇူးတင်ပါ၏ဘုရောရှင်ဖျားအားရှိတဲ့နေရာကနေပြီးတော့မှဖာမြတ်စွာဖျားသခင်သာသမီတို့ကိုကယ်တင်သောသခင်ယေရှုခရစ်တော်ဖျားသည်တေချင်းမှရှင်ပြန်ထမြောက်တယ်ဆိုတာကိုသာသမီတို့ယုံကြည်ပါလျက်နဲ့မာယွင်းသောနေရာမှာသွားပြီးတော့မှရှာမိတာတွေအတွက်ဘုရောရှင်ဖျားစိတ်ခိုင်းတဲ့အမှုကိုမပြုတ်ဘဲနဲ့ကြောက်ရွံ့သောစိတ်နဲ့ပဲပုံနေမိတာတွေအတွက်ကိုရောရှင်ဖျားကိုတန်တရားနဲ့ပဲသာသမီတို့ခံယူမိတာတွေအတွက်တောင်းပန်ပါတယ်အဖသာသမီတို့အဖြစ်ကိုလွတ်လျက်ကိုရောရှင်ဖျားအလိုရှိတဲ့အတ္တတာထဲမှာပဲသာသမီတို့ဆက်လက်ပြီးအသက်ရှင်ဖြစ်စေဖို့လို့ငါမဆာတော်မူပါ။အာမြတ်စွာဖျားမြမပီကြီးကိုယေရှုနာမ၌ကောင်းချီးပေးပါ၏။မြမပီကြီးသည်ဖယားသခင်ကိုယ်တိုင်အုပ်စိုးသောနိုင်ငံ၊ဖယားသခင်ကိုယ်တိုင်ကောင်းချီးပေးသောနိုင်ငံ၊ဖယားသခင်ကိုယ်တိုင်တာဝန်ယူသောနိုင်ငံဖြစ်နေရသောအခွင့်ဖယားသခင်ပေးနေသောကြောင့်ယေရှုတင်ပါれ။မကြတော့သောအချိန်မှာဖယားသခင်ရဲ့အံ့ဩပဲ့ပြုသောအမှုကိုအယောက်စီတိုင်းနဲ့တွေ့ခံစားရအောင်မှဖြစ်တဲ့အတွက်ယေရှုတင်ပါれ။ယခုအချိန်ကာလဟာအိမ်ထောင်တိုင်းအိမ်ထောင်တိုင်းတို့သည်အဖဖယားသခင်ဆိုရသောသတင်းစကားတွေကြောင့်ဝမ်းနည်းပူဆွေးနေကြရပါတယ်ကိုတော်ဘုရားသခင်ဝမ်းနည်းပူဆွေးနေတဲ့သူတွေကိုလည်းနှစ်သိမ့်မှုပေးတော်မူပါဘုရားသခင်နဲ့ထွက်မြောက်ရလမ်းရှိတယ်ဆိုတာကိုယုံကြည်တဲ့ကိုတော်ကိုပဲအားကိုးပြီးကိုတော်အတန်တိုင်းနားထောင်ပြီးကိုတော်စိတ်ခိုင်းသည့်အတိုင်းပြုမှုလုပ်ကံဆောင်ရဖြစ်စေဖို့လို့ငါမဆာတော်မူပါမိတိကိစ္စကိုမဆိုးဟာဘုရားဆိုးတဲ့အနေထားကိုအကောင်းဆုံးဖြစ်အောင်ဘုရားပြောင်းပြန်လာနိုင်တယ်ဆိုတာကိုသာသမီတို့ယုံကြည်ပါတယ်။ထို့ကြောင့်အမှုရာလုံးဆုံးဘုရားလက်တော်သို့အပ်ပါ၏။စစ်မဲ့ဖြစ်ပွားတဲ့ဒေသတွေမှာလည်းဘုရားကောင်းချီးပေးသောကြောင့်စစ်မှုကိုငြိမ့်စေတော်မူပါ။စစ်ပေးဆောင်နေသောသူများကိုလည်းဘုရားကောင်းချီးပေးပြီးဘုရားရဲ့တာဝန်ယူခြင်းထဲမှာသူတို့ရှိနေပြီဆိုတာကိုလည်းကိုယ်တိုင်ခံစားသိမြင်ရရှိစေတော်မူပါ။ဟာဖျားနေမကောင်းတဲ့ရှိတော်သူများဝေဒနာမျိုးမျိုးခံစားနေရတော်သူများကိုလည်းဖျားသခင်ကောင်းချီးပေးတော်မူလျက်ဝေဒနာထဲကဖျားသခင်ရဲ့ကျေးဇူးကိုချီးမွမ်းနိုင်ဖို့ရမဆတော်မူပါယခုသာသမီတို့နဲ့အတူဆုတောင်းကြကုန်တော်သူအယောက်စီတိုင်းရဲ့ယင်ထဲမှာဆုတောင်းတော်တန်ဖျားသခင်နားယောင်ပြီးအောပွဲသောအဖြစ်ဖျားပေးခြင်းကိုတည်တည်ခံစားရပါမည်အကြောင်းဆုတောင်းတဲ့အခါမှာမနေ့ယနေ့နောင်ကာလမပြောင်းမလဲအစဉ်အမြဲရှိတော်မူသောကယ်တင်ရှင်ယေရှုခရစ်ဖျား၏မျက်တော်နာမကိုမြင်ပြုလျက်အလွန်ယုံသေးစွာဖြင့်အတူတကွဆုတောင်းကြပါသည်ဖာဖျားအာမင်ကောင်းကင်ဘုံ၌ရှိတော်မူသောအကျွန်ုပ်တို့၏အဖကိုတော်၏နာမတော်အားယုံသေးလေးမြတ်ခြင်းရှိပါစေသောနိုင်ငံတော်တည်ထောင်ပါစေသောအလိုတော်သည်ကောင်းကင်ဘုံ၌ပြည့်စုံသကဲ့သို့မြေကြီးပေါ်မှာပြည့်စုံပါစေသောအသက်မွေးလောက်သောအစာကိုအကျွန်ုပ်တို့အားယနေ့ပေးသနာတော်မူပါသူတစ်ပါးသည်အကျွန်ုပ်တို့ကိုပြစ်မှားသောအပြစ်များကိုအကျွန်ုပ်တို့သည်လွတ်သကဲ့သို့အကျွန်ုပ်တို့၏အပြစ်များကိုလွတ်တော်မူပါအပြစ်သွေးဆောင်ရာသို့မလိုက်မပါစေဘဲမကောင်းသောအမှုအရာမှလည်းကယ်နှုတ်တော်မူပါအစိုးပိုင်သောခွင့်နှင့်ဘုံတကူအာနုဘော်တော်သည်ကဘာဆက်ဆက်ကိုတော်၌ရှိပါ၏အာမင်ထာဝရဘုရားသည်တင့်ကိုကောင်းချီးပေး၍ဆောင်းမတော်မူပါစေသော။ထာဝရဘုရားသည်တင်၌မျက်နာတော်အလင်းကိုလွှတ်၍ကရုဏာကျေးဇူးပြုတော်မူပါစေသော။ထာဝရဘုရားသည်တင့်ကိုမျှော်ကြည့်၍ချမ်းသာပေးတော်မူပါစေသော။အနန္တတကုရှင်ခမည်းတော်ဘုရားသခင်၏မေတ္တာတော်၊ဂေတင်ပိုင်ရှင်သခင်ယေရှုခရစ်တော်ဘုရား၏ကျေးဇူးတော်ဒုက္ခရောက်သည့်အချိန်ဒုက္ခရှိစဉ်ကာလလမ်းပြပို့ဆောင်ကောင်းချီးပေးတော်မူသောတန်ရှင်သောဝိညာဉ်တော်ဖျားထံတော်ပါမှလူတို့ကြံစည်၍မမှီနိုင်သောညီသက်ခြင်းဝမ်းမြောက်ခြင်းသည်ဒီကနေ့ညသာသမီတို့နှင့်အတူတကွရှိတဲ့နေရာ၌အ
သက်ရှင်တော်မူသောဘုရားသခင်အားကိုးကွယ်ဝတ်ပြုကြကုန်သောသူအယောက်စီတိုင်းပေါ်တွင်တော်လကောင်းဆက်ဆိုင်သောမိသားစုပေါ်တွင်တော်လကောင်းယခုမှစ၍ကာလအစဉ်အဆက်တည်ရှိတည်နေပါစေသတည်းအာမင်Yeah.